ပြည်သက်များအလုံးမဲ့မင်္ဂလာပါရှင်။အခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာလေးကတော့နိုင်ငံရေးအပြောင်းလဲတွေများကြီးကြတဲ့မှာမကြခင်လက်ထပ်တော့မယ်လို့သတင်းတွေထွက်ပေါ်လာခဲ့တယ်။တရုတ်ဆောင်ဝန်မှုရွှေကြီးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မင်းသမီးကျော်ဝန်မှုရွှေကြီးကတော့တရုတ်ဆောင်ဖွေးဖွေးနဲ့ညီမဝန်ခွဲတော်ဆက်သူဖြစ်ပြီးအနုပညာလောကမှာထိတ်တန့်တနေရာရယူထားနိုင်သူတစ်ယောက်ဖြစ်ပါတယ်။ဝန်မှုရွှေကြီးဟာအနုပညာလောကမှာရက်တည်ခဲ့စဉ်ကာလတစ်ချောင်းလုံးမှာလေဒိဋ္ဌိကျဲမင်းသားတွေနဲ့တွဲဖက်ကအကောင်းဆုံးရုပ်ရှင်စကားတွေကိုဖန်တီးနိုင်သူအဖြစ်ပရိသတ်တွေအားလုံးကလည်းလက်ခံထားကြတာဖြစ်ပါတယ်။အနုပညာလောကကိုစတင်ဝင်ရောက်လာတဲ့ကာလကလေးကယခုအချိန်အထိရုပ်ရှင်အလှကိုသာမကခန္ဓာကိုယ်အလှကိုပါထိမ့်သိမ်းထားနိုင်သူတယောက်အဖြစ်လေမိန်းကလေးပရိသတ်တွေကအားကြခဲ့ရသူတယောက်ဖြစ်ပါတယ်။တရုတ်ဆောင်ဝမုံရွှေကြီးဟာမြန်မာနိုင်ငံဆီယနာတိမ်မှုကာလမှာတော့ပြည်သူတွေနဲ့အတူလူလူလှုပ်ရှားမှုတွေမှာပါဝင်ခဲ့ပေမယ့်နောက်ပိုင်းမှာတော့လုံ့ဝကိုငြိမ်သက်သွားခဲ့ကနိုင်ငံရေးနဲ့ပတ်သက်ပြီးလှုပ်ရှားမှုမရှိတော့တာလည်းတွေ့ရပါတယ်မြန်မာတိုင်းနိုင်ငံလုံးဆီယနာတိမ်မှုကာလကိုကြာရောက်ပြီးတဲ့နောက်နိုင်ငံရေးအရာရောစီးပွားရေးအရာပါကြာဆင်းလာတဲ့ပြည်သူတွေဟာအကြက်တဲပေါင်းများစွာနဲ့ရင်ဆိုင်နေရချိန်မှာနေသားတလူနေကြတဲ့အနုပညာရှင်တွေကိုပရိသတ်တွေကဘွိုင်းကော့လုပ်ခဲ့ကြတာလည်းဖြစ်ပါတယ်အခုလိုဘွိုင်းကော့လုပ်ခဲ့တဲ့အနုပညာရှင်တွေထဲမှာဒိဋ္ဌိကျဲမင်းသားမင်းသမီးတွေဖြစ်တဲ့တရုတ်ဆောင်နေတူတရုတ်ဆောင်ဝန်မုံရွှေကြီးတို့လည်းအပါအဝင်ဖြစ်ခဲ့ပါတယ်တရုတ်ဆောင်နေတူဟာဆိုရင်လေပြီးခဲ့တဲ့အီဗီလာဆယ်ရက်နေ့မှာမင်္ဂလာအိတ်ခံပွဲခန်းခန်းနာနာကျင်းပခဲ့တာဖြစ်ပြီးတရုတ်ဆောင်ဝန်မုံရွှေကြီးကနေတူရဲ့မင်္ဂလာပွဲအတွက်ပန်းခြေအဖြစ်ကူညီဆောင်ရွက်ပေးခဲ့တာလည်းတွေ့ရပါတယ်အခုရပိုင်းအတွင်းမှာဆိုရင်လေတရုတ်ဆောင်မင်းသမီးကျော်ဝမ်မုံရွှေကြီးဟာမကြခင်မှာလက်ထပ်တော်မယ်လို့ဆိုကောင်သူမနဲ့နီးစပ်တဲ့အတိုင်းဝိုင်းကနေသတင်းတွေထွက်ပေါ်လာခဲ့တာဖြစ်ပါတယ်နိုင်ငံရေးအပြောင်းလဲတွေအများကြီးစုံကြိုက်နေရတဲ့အချိန်မှာအခုလိုလက်ထပ်မယ်ဆိုတဲ့သတင်းတွေထွက်ပေါ်လာတာကြောင့်ပြည်သက်တွေဘက်ကစိတ်ဝင်စားမှုမြင့်တက်နေခဲ့တာဖြစ်ပြီးဝမ်မုံရွှေကြီးကတော့တစုံတရာဖြည့်ရှင်းပြောကြားလာခြင်းမရှိသေးတာလည်းတွေ့ရပါတယ်ရှင်